ဟိုထင်ကြီးနဲ့ဒီလူဒလန်လုပ်နေပါတယ်ဒီလူဆာဗာယူနဲ့ဆက်သွယ်ရှိနေပါတယ်ဆိုတာနဲ့ဒီတရက်ကိုတတ်ခွင့်မရှိဘူးဘယ်ဥပဒေမှမရှိဘူးဒီလူသူတို့နိုင်ငံမှာစုပ်ပြတ်တက်နေတဲ့တိုက်ပြီးမှတော့မရှိဘူးအဲ့လိုဥပဒေဒီတရက်ကိုအဲ့လိုထင်ကြီးနဲ့တစ်ဖက်သက်ဆော့ဆွဲချက်တွေနဲ့တတ်လို့ရတယ်ဆိုတာမရှိဘူးအဲ့တော့တရက်ရောက်ကမကြည်နှမ်းလို့ပုဂ္ဂိုလ်ကြီးကမကြည်နှမ်းလို့တိုက်တာနဲ့ဟိုတတ်လို့ရနေတယ်ဆိုလို့ရှိရင်လူကြံပါမှုကိုချင်းပြလို့ရှိရင်ဒီလောကအင်မတန်တန်ဖိုးကြီးမားတဲ့တော်လိုင်းကြီးရဲ့ဂုံသေးခါကိုနည်းနည်းလေးမှတိပါတာမျိုးမလို့ချင်းဘူးအဲ့တော့ကျောင်းကျွန်တော်တို့ပြောနေတာပဲရှိတယ်ပြီးတော့နင့်နာသွားတဲ့လူတွေနင့်နာသွားတဲ့မိသားစုဝင်တွေတွေတရားမျှတမှုတို့လေဒါမှသာလျင်သူတို့ရဲ့မိသားစုကိုသိခါအဲ့ဒါမှဖတ်ဆက်လို့ရမဟုတ်လို့ရှိရင်ဒါကဟိုဒီတရားကိုတတ်ပြပြီးတော့ဒလန်လို့ဆော့ဆွဲလိုက်တာနဲ့ပဲကျန်တဲ့မိသားစုကျန်တော့မှကျန်ခဲ့တဲ့မိသားစုကသက်ရှင်တာနေတဲ့သူတို့ကိုကိုသိခါညှို့နှွမ်းနေမဲ့ကိစ္စလေဗျာအဲ့လိုမျိုးဟိုကျွန်တော်တို့မဖြစ်စေချင်ဘူးဗျာအဲ့ဒါလည်းကျွန်တော်တို့လိုက်နာဖို့လူတွေကျွန်တော်တို့တော်လိုက်ရေးရဲပေါ့လူခွေရရှုထွက်ကကြည့်မယ်ဆိုလို့ရှိရင်ဘာပြောထားလိုက်ဗျာလူခွေရေးမှာလူတရက်ကပြစ်ချတယ်ဆိုလို့ရှိရင်လောလောမြတ်တတ်တဲ့တရားရုံးမှာအမှုရှင်ဆိုင်ပိုက်ခွင့်ရှိတယ်ဆိုတာလူခွေကြီးညာစာတန်သိကြပြောထားပြသားလိုက်ဗျာမှန်တရားအတွက်ကျွန်တော်သိရတယ်ဘာတတ်တာမရှိဘူးဘယ်သူပဲလာတတ်တာအရာကြီးပြစ်စေဘူးတဝက်ခရိုင်လောင်းလုံမြို့နယ်ပြင်းထန်ရွာမှာရှိတဲ့ဦးကြည်လေးကိုပေါ့နော်သူကစစ်ကောင်စီနဲ့ပူးပေါင်းဆောင်ဝတ်သူဖြစ်တယ်အဲ့အတွက်ဒီရွာထွက်ပေးသွားမယ်ဒါမဲ့မထွက်တဲ့အတွက်ဒီလောင်းလုံးပတ်ကပါကဟိုလာဖမ်းနေပေါ့နော်သူကထွက်ပြေးလို့ပြစ်ခတ်ကားနေပြီးတော့တေဆုံးသွားတယ်ဆိုပြီးလောင်းလုံးပတ်ကပါကအေဘီလာ၁၂နှစ်ရာကြီးညာချက်ထုတ်ထားပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဦးကြည်လေးရဲ့သားဖြစ်သူကလည်းဒီကြီးညာချက်နဲ့ပတ်သက်ပြီးသူမကျင်နေဘူးဆိုတာလည်းကျွန်တော်သိရပါတယ်အဲ့တော့ကိုမင်းလူကလည်းဒီပြင်းထိန်ရွာသားဆိုတော့လေနောက်ပြီးတော့တော်ဝဲတပိတ်ကော်မတီမှာလည်းဥဆောင်နေသူဖြစ်တော့အခြေအနေတွေကိုပို့ပြီးတော့သိမှာပေါ့နော်အဲ့တော့ဦးကြည်လေးကတကယ်ပဲစစ်ကောင်စီနဲ့အဲ့ဒီလိုမျိုးဆက်သွယ်ပြီးတည်င်းပေးတာတွေရှိလားကိုမင်းလုံလို့ဘယ်လိုသိရလဲဟုတ်ကဲ့ကျွန်တော်ဟိုဘယ်သူ့ဘက်မှဟိုဘက်လိုက်ပြီးတော့ကျွန်တော်ပြောမှလည်းမဟုတ်ဘူးအဲဒါကျွန်တော်ပြောတဲ့ဟာလေးကျွန်တော်ဟိုတောင်းခံနိုင်အဲ့တော့ကိုကြည်လေးကဥပဒေပြောလို့ရှိရင်ကျွန်တော်တို့ငငယ်ကလေးရဗျာဥပဒေပြောမှဆိုလို့ရှိရင်ဒီငငယ်ကလေးရဒီလူကဒီလောင်းလို့ရက်စခန်းနေနဲ့ရင်းနှီးတယ်ဒီစားဖက်နေလည်းရင်းနှီးတယ်အဲ့လိုမျိုးရှိတယ်။အဲဝင်ထွက်သွားလာရတော့ငကူကလေးကအာနာမသိခင်ကလေးကရှိတာပေါ့ဗျာ။ဒါပေမဲ့ဟိုကျွန်တော်တို့တိတာတော့ရွာမှာဟိုရရွရွရွဆိုလို့ရှိရင်လူငယ်ကောင်းဆောင်လူဖြစ်နေတာပေါ့ဗျာ။ကိုယ်ကလည်းပြောလို့ရှိရင်လူငယ်ကောင်းဆောင်လူရရွရွရွကိုတက်နေတယ်လို့သူလုပ်နေတာပဲကျွန်တော်တို့တွေးရတယ်ဗျာ။အော်ပြီးတော့ဟိုတည်င်းပေးတယ်ဟိုပြောမယ်ဆိုလို့ရှိရင်တော့ဒီကျွန်တော်ပြောနိုင်တာကျွန်တော်တို့ကမှကြည်လေးဖန်ခိုင်းလို့ဆိုပြီးတော့ဖန်ခိုင်းရတယ်လူတယောက်မှမရှိဘူး။ဦးကြည်လေးတိုက်လို့ဆိုပြီးတော့အဲအချိပိတ်ခံရတာလေအမီရှုခံရတာလေတကယ်မှမရှိဘူးလားဘုရင်လည်းပြောလို့ရှိရွာတိုင်းမှာလူလူဗျာဟိုတော်လိုင်းသမားတွေတော်လိုင်းလူနေကြတဲ့လူတွေရှိတာပဲဘုရင်လည်းပြောလို့ရှိဒါပေမဲ့ဥကြီးလေးတင်ပေးလို့ဆိုပြီးတော့ရွာမှာအစိုးရထိခိုက်သွားတာမျိုးတော့မရှိဘူးဗျာကျွန်တော်သိရတော့ဗျာအဲ့ဒါတော့သိတယ်တခါလေကျွန်တော်ရွာမှာကအုတ်ချုပ်ယူမှုရှိတယ်ဗျာအဲအုတ်ချုပ်ယူမှုကဟိုဒီ NLD ဆိုရလက်ထက်ကတည်းကရှိနေတဲ့အုတ်ချုပ်ယူမှုအဲ့ဒီအုတ်ချုပ်ယူမှုကိုကျွန်တော်ဖေပါဝင်ပါဗျာခုကျွန်တော်ဖေထောင်ထဲမှာအဲကျွန်တော်ဖေပါဝင်ရွာလူကြီးတွေကနေပြီးတော့ဒီကျွန်တော်တို့ရွာလုံးလုံးမျိုးနဲ့ကပ်ပြီးရှိနေတယ်အဲ့တော့ဘယ်သူမှလာကပ်ွယ်ဖို့ပြေးဖို့ဆင်ပြေပါလဲမဟုတ်ဘူးအဲ့တော့အေးဒီရွာမှာတစ်ခုခုဖြစ်လို့ရှိရင်ညှိနှိုင်းဆောင်ရွက်လို့ရအောင်ဆိုပြီးတော့မင်းပဲဆက်လုပ်နေပါဆိုပြီးတော့တနုံးမှန်နဲ့လုတ်ခိုင်းထားတယ်ဗျာဒီအုတ်ချုပ်ရည်မှုအဲ့တော့အဲ့အုတ်ချုပ်ရည်မှုတွေနဲ့ဟိုတိုင်ပင်ညှိနှိုင်းပြီးတော့လုံးလုံးဟိုအဝင်ထွက်သွားလာရေတော့ရှိတယ်လို့တော့ကျွန်တော်ကြားတယ်ဗျာဒါပေမဲ့သူတို့ဘာပြောလဲဆိုတော့ကျွန်တော်လည်းသိသေးချာချာမသိဘူးဒါပေမဲ့တစ်ခါလေဆိုလို့ရှိရင်ကျွန်တော်ကြားရတာကဘာလဲဆိုတော့ဒီရွာတခါလေဆိုလို့ရှိရင်ဗျာဥမာဟိုဒီဓာစားတွေပါလေလက်သမားတွေဓာစားတွေပါလေချက်ပေးတဲ့ဟာမျိုးတွေရှိတယ်အဲ့ဒီအချိန်မျိုးဆိုလို့ရှိရင်သူတို့ပဲသွားပြီးတော့ဟိုစီဝေးတွေပါလေလုပ်တာမျိုးတွေရှိတယ်ဟိုပြီးတော့တခုခုဆိုလို့ရှိရင်ရွာလေးကိုစစ်ကြောင်းဝင်နေတဲ့ခါမျိုးတွေဆိုလို့ရှိရင်လည်းပဲဟိုဒီရိုင်းဆူဆူဝါမဖြစ်အောင်ပေါ့ဗျာကျွန်တော်တို့ရွာမှာဆူဆူဝါမဖြစ်အောင်အဲသူနေနဲ့လိုက်ပြီးတော့ဆောင်ရွက်ဟိုပျော်ပေးဆိုပေးတာပေါ့ဗျာအဲ့လိုမျိုးဟိုရှိတယ်ဆိုတာလည်းကျွန်တော်ဟိုကြားရတာဖြစ်တယ်ဒါပေမဲ့ဟိုသိချင်တော့ကျွန်တော်လည်းမသိဘူးဘယ်လိုလဲပြောလို့ရှိတယ်โอเคအဲ့တော့လောင်းလုံးပတ်ကပတ်ရဲ့ညင်ညာချက်မှာတော့ तू อ่ะဖမ်းဆီးဖို့ပဲသွားတာဒါ ਉਹ ဒီဦးကြည်လေးကထွက်ပြေးတယ်လို့ဆိုပါတယ်ဆိုတော့ तू ဘာကြောင့်ထွက်ပြေးတယ်လို့ထင်လဲဟုတ်ကဲ့ဟိုပြောချင်တာကပြောချင်တာကဟိုလူတယောက်ဘာလက်နဲ့မှမရှိတဲ့လူတယောက်နားကိုလက်နဲ့ကြိုက်ပြီးတော့နှက်ပြစ်ပြီးတော့ဝင်လာတာဗျအရှင်ပြောလို့ရှိရင်ကျွန်တော်သိရတာကအဲ့နားမှာရှိတဲ့လူတွေပြောပြချက်ရဆိုရင်တနက်ကကောက်ဝါဆင်းတာနဲ့ပြစ်ပြီးတော့ဝင်လာတာအဲ့တော့တနက်ပြစ်မှတော့ပြေးတာပေါ့ဗျာဘယ်သူမှမပြေးပဲနေပါလဲကျွန်တော်ပြောတာအဲ့တော့ထွက်ပြေးတဲ့ခါမှာချက်ပြေးတဲ့ချက်ပြေးတဲ့ခါမှာသူတို့ကချက်ပြေးပြေးလို့ဟိုကတိတ်သွားတယ်လို့ပြောတယ်သူတို့အနေနဲ့ဟိုကပြစ်တတ်ဖို့စိတ်ဆန္ဒမရှိဘူးဗျာအဲ့လိုမျိုးပြောတယ်အဲ့တော့အဲ့လိုမှပြစ်တတ်လို့ရတဲ့ဟိုပြစ်မှုတွေဆိုတဲ့မရှိနေဘူး
ကျွန်တော်နားလိုက်တာဒါပေမဲ့တို့လက်နှောင့်ခြေလုံးဟိုချက်ပဲပြေလို့တည်သွားတယ်ဒါပေမဲ့အဲ့ဟာကိုကျွန်တော်ပြောဆက်ရှိတာပါလဲဆိုတော့ကျွန်တော်သိရတဲ့လို့ဆိုလို့ရှိရင်ဦးချီလေးတည်နေတဲ့နေရာကဟိုချောင်းထဲမှာအဲ့ချောင်းထက်မှာဟိုကဘောင်ကြီးကြီးရှိတယ်ဘလုံးမှတို့ဝေးရနေပြီးတော့ပြေလို့မရဘူးဒါကကျွန်တော်သိပြီဒါကျွန်တော်ရောကျွန်တော်ပိုသိတယ်အဲ့တော့ဒီဒိုင်ယာဒန်ချက်ကလည်းပဲခေါင်းမှာတစ်ချက်တယ်အဲ့တစ်ချက်ကဟိုသိရတဲ့လို့ဆိုလို့ရှိရင်အုံနောက်ကပွတ်ထွက်သွားတယ်အုံနောက်ပွတ်ထွက်သွားတယ်အဲဒီတော့ဒီငကကနပနကဝင်တယ်လို့တော့ပြောတာပဲဘုံတော်ကတော့ပြွှတ်ထွက်သွားတယ်အဲ့တော့ရွာလူတွေအဲ့မှာဟို long ကိုသွားတဲ့လူတွေရဲ့ပြပြချက်ရဆိုလို့ရှိရင်ပေါ့ဗျာဒါကတိတ်ပြီးတော့အဲ့ဘောင်ထက်ဘောင်ပေါ်ကနေပြီးတော့ပြစ်တတ်သွားတယ်အဲသူတို့ပြောပြချက်ရကျွန်တော်ပြောတာကျွန်တော်လည်းဟိုပြစ်တတ်တာကျွန်တော်မမြင်ဘူးဒါပေမဲ့အဲ့လိုမျိုးခြေနေရှိတာပေါ့ဗျာပြီးတော့နောက်တစ်ခုကျွန်တော်ပြောစရာရှိတာကဘာလဲဆိုတော့သူတို့ကဟိုစိတ်မင်းများရှင်တဲ့အတွက်ဖမ်းချင်တယ်ဆိုလို့ရှိရင်ဖမ်းချင်ရမလို့ကျွန်တော်ပြောလို့ရတယ်ကျွန်တော်ခေါ်ပေးဖို့သူတို့ပြောထားပြီးသားအဲ့ဒါကဒီရှင်းနေသူတို့စာရွာထဲကနေတော့24နှစ်ကြီးတွင်ထွက်ပေးရမယ်ဆိုပြီးတော့ပြောပြီးတဲ့နောက်ပိုင်းမှာအဲ6ရက်နေ့ညလာမနေဘူးဟိုတိတ်တော့သိချာကျွန်တော်မမှန်ပြီအဲ့တော့6ရက်နေ့မနေ့မှာကျွန်တော်ဒီမြေပြင်ပေါအဖဟိုတောင်ဝင်ရှိတဲ့ပုဂ္ဂိုလ်နဲ့ကျွန်တော်ပြောတယ်ဒီလိုဖြစ်တယ်ကျွန်တော်တို့ရွာကဒီကိုကြီးလေးကိုကိုကြီးလေးပေါင်ရအောင်ဗျာဂျာတဲ့အဲဂျာတဲ့လူတွေကိုဂျာတဲ့လူ2ယောက်ကိုအဲဟိုရွာနေနံပေးသလိုပေးလိုက်တယ်ဆိုတဲ့ဟာကျွန်တော်ရွာပြောလို့သိရတယ်အဲ့တော့ဒါဘာဖြစ်လို့လဲခင်ဗျားတို့မှာဟိုတက်တဲ့ထောက်ထားတွေတခုခုရှိရထားလားအဲ့လိုမျိုးကျွန်တော်မေးကြည့်တဲ့အခါမှာသူတို့စီမှာဘာတက်တဲ့ထောက်ထားမှာတကယ်မှမရှိဘူးကျွန်တော်ကိုပြောတာအဲပြီးတော့ဘာပြောလဲဆိုတော့အဲသူတို့ပါအဖတ်နဲ့ပကဖကရွာဒီမှာစိတ်ချလို့မရတဲ့လူတွေကိုရွာနေတာပေးဖို့သူတို့ဟိုဆွေးနွေးထားတာရှိတယ်လို့ပြောတယ်အဲ့တော့ကျွန်တော်ကမေးလိုက်သေးတယ်အဲ့မှာအဲ့တော့လူတယောက်ကိုတန်တရားနဲ့တော့ရွာနေနေပေးတယ်ဆိုတဲ့ဟာမျိုးကတော့ဟိုဥပဒေမမရှိဘူးအဲ့လိုမျိုးလုံးလုံးမရဘူးလို့ကျွန်တော်ပြောလိုက်သေးတယ်။ဒါပေမဲ့ခင်ဗျားတို့မှာဟိုတက်တဲ့ထောက်တာခက်ခဲလုံလုံရှိတယ်ဆိုလို့ရှိရင်တော့ဒီမျိုးပေါ့ဗျာ။နောက်တစ်ခုကကျွန်တော်ဗာပြောလိုက်လဲဆိုတော့ခင်ဗျားတို့ရွာမှာကျွန်တော်တို့ရွာမှာဒီဟိုစီရင်နေလေးရှိတယ်၊အင်းနေနေလေးရှိတယ်။ကိုတို့ရွာမှာနေရတာပေါ့ပြန်လည်ပြောလို့ရှိတယ်။ကိုတို့ရွာမှာနေကြတယ်ဆိုတဲ့အခါကျတော့ရွာလူတွေလည်းပဲသူနဲ့ကိုတို့ကြီးကြီးနဲ့နိုင်နေကြတယ်ဗျာ။ဟိုအေးစိတ်ဖြစ်အောင်ရွာအေးစိတ်ဖြစ်အောင်ဆိုတော့ဝိုင်းဝန်းပြီးတော့နေကြတယ်ဗျာ။ဒီနေရာမှာတစ်ခုပဲကျွန်တော်ပြောချင်တာကဟိုရွာမှာရှိတဲ့ဟိုလူကြီးတွေနဲ့ဦးချီလေးနဲ့ညီနေနိုင်ရွာအေးချမ်းဖြစ်အောင်နေတယ်ဆိုပြီးတော့ကျွန်တော်ပြောတယ်ဒါပေမဲ့ဘသူကမှတော့ဟိုကရွာလုံးချော့ချစ်ခင်မှာပေါ့ဒီချာတာကတယောက်ယောက်တော့မိုးတဲ့လူတွေရှိချင်ရှိမှာပေါ့ဗျာအဲ့လိုမိုးတဲ့လူကိုပေါင်းမေးတယ်ဆိုလို့ရှိရင်တော့ဒီမျိုးဖြစ်ပါပဲကျွန်တော်လည်းချစ်လို့ပြောတာမဟုတ်ဘူးကျွန်တော်ကမျက်မျက်တတဖြစ်စီချင်လို့ပြောနေတာအဲ့တော့ကျွန်တော်ကဘာပြောလဲဆိုတော့ရွာလူကြီးတွေလည်းကျွန်တော်ပြောထားပြီးသားအဲကိုကြီးလေးတို့ရဲ့ကျွန်တော်လည်းတောင်းခံရွာလူကြီးတွေလည်းတောင်းခံခိုင်းတယ်သူကြောင်မှာဆက်နေလို့ရအောင်ဘာမှမလို့ဘူးဆိုတဲ့တောင်းခိုင်းခိုင်းပဲလို့ပြောတော့ပါဖဟိုတောင်းရှိတဲ့ပုဂ္ဂိုလ်ကအဲ့လိုဆိုလို့ရှိရင်တော့ဆင်ပြေတယ်လို့ကျွန်တော်ပြောလိုက်တယ်ပြီးတော့ညနေပဲရောက်တော့ကျွန်တော်ဒီပကဖဒုတောင်းခံကျွန်တော်ပို့ဆက်ပြီးတော့ပြောတယ်အဒီလိုဒီလိုဖြစ်နေရဲ့ကိုကြီးကျွန်တော်လို့ပါဘူးကျွန်တော်တို့ယောကသူကြောင်မှာဒုက္ခပေးထားတာဘာမှမရှိဘူးအဲ့သူစိုက်ဖယုံဝင်ထွက်တော့လာရှိတဲ့ဟာကိုတော့ဟိုတိတ်ဟိုလိုက်ပြောလို့မရဘူးအဲ့လိုပြောတော့အဲ့ဒုပကဖအဲ့ပကဖဒုတောင်းခံကိုလည်းကျွန်တော်ပါပြောလဲဆိုဟုတ်တယ်အဲ့တဘာယူဝင်ထဲသွားလာဟိုရှိတာတော့ဟိုပြောလို့မရဘူးပေါ့ဗျာဟိုသူကလည်းသူဟိုသွားလာနေရတာပဲပေါ့တခါလေဆိုလို့ရှိရင်အဲ့လိုမျိုးတော့ပြောခဲ့သေးရဲ့ဗျာအဲ့တော့ကျွန်တော်ကပြောလဲဆိုတော့ဟုတ်ပြီအဲ့ဆိုလို့ရှိရင်အဲ့စာကိုကိုတို့ပြထားတဲ့စာကိုအဲရုပ်သိမ်းဖို့ကြဘယ်လိုလုပ်ရမလဲကျွန်တော်တို့ဘယ်လိုညှိနှိုင်းရမလဲလို့ပြောတဲ့အခါမှာဦးကြည်လေးရဲ့ပြီးတော့ကျွန်တော်ရဲ့ဟိုသူတို့ရဲ့ပြီးတော့ရွာလူကြီးတွေတွေ့မယ်လို့ကျွန်တော်ဘက်ကပြောတဲ့ဟာကိုဒီလိုလက်ခံတော့ကျွန်တော်ကပြောလိုက်တယ်ကိုတို့စင်ပြေတဲ့ချေကျွန်တော်ကိုချေးလိုက်ပါကျွန်တော်ဦးကြည်လေးကိုကျွန်တော်ခေါ်ပေးမယ်အဲ့လိုကျွန်တော်ပြောထားပြီးသားဒါပေမဲ့ကျွန်တော်မပေါ်ဘူးဆိုလို့ရှိရင်ရောလူကြီးတွေမပေါ်ဘူးဆိုလို့ရှိရင်ဦးကြည်လေးတို့ခေါ်လို့လာချင်မှလာဒါပေမဲ့ပြဿနာမရှိဘူးကျွန်တော်ပြောတာကတော့ဖမ်းဆီးရမလို့ကျွန်တော်ကိုပြောကျွန်တော်ကိုဖုတ်ဆက်လိုက်ရင်ရတယ်ဟိုရောလူကြီးတွေဦးကြည်လေးရဲ့အဲ့ရောလူကြီးတွေလည်းကျွန်တော်ပြောထားပြီးသားအဲ့လိုတွေးကြရအောင်ဆိုပြီးတော့သူတို့လည်းအကြည့်ဖြစ်သွားပြီးသားအဲ့တော့ဖမ်းဖို့သွားတယ်ဆိုတော့သူဒုတောင်းခံကိုခံကိုကိုယ်တိုင်ကျွန်တော်ပြောထားပြီးသားလေကျွန်တော်တို့ခေါ်ပြီးတော့တွေးကြမယ်အဲ့ဒါခင်ဗျားစစ်စစ်ရဲ့အစီအစဉ်ရှိတယ်ဆိုလို့ရှိရင်အဲ့မှာအဲ့စစ်စိမ်းမင်းရလို့ရတယ်အဲ့လိုမျိုးအဲ့စာကိုရုပ်သိမ်းဖို့အတွက်အဲ့လိုတွေးမယ်ဆိုပြီးတော့ပကပဒုတောင်ခံကိုယ်တွေကသဘောတူထားကျွန်တော်နောက်နေ့ကျတော့သူတို့ပြစ်တတ်သွားတယ်ဗျာသွားဖမ်းလို့ထွက်ပြေးလို့ဆိုပြီးတော့ပြစ်တတ်သွားအဲ့လိုမျိုးပေါ့ဗျာအဲ့တော့ဟိုသူ့ရဲ့သားကလည်းဒီကျင်ညာချက်နဲ့ပတ်သက်ပြီးသားဟိုသူကျင်နဲ့မှုမရှိဘူးဆိုတာသိရတယ်ဆိုတော့သူတို့သားဖ2ယောက်ကအဲ့ဒီမှာနေထိုင်မှုပေါ့နော်ဟိုလှုပ်ရှားမှုအခြေအနေရောဘယ်လိုမျိုးရှိရလို့ပြောနိုင်မလဲဟုတ်ကဲ့
ဟိုပြောမယ်ဆိုလို့ရှိရင်ဗျဟိုသူ့သားကပုံမှန်လည်းပြောလို့ရှိရင်ကျွန်တော်တို့လောင်းလို့ပဲကိုတပိတ်ဟိုစရောက်လာတို့ကဆိုလို့ရှိရင်သူ့သားကလောင်းလို့မှာရှေ့တန်းနေပြီးတော့ဖွင့်နေတဲ့တပိတ်လူငယ်တယောက်ပဲကျွန်တော်တို့ယူကယူမှာဥဆောင်ပြီးတော့တပိတ်လုပ်နေတဲ့လူငယ်တယောက်ပဲအဲ့နောက်ပိတ်တော့နောက်ပိတ်ကျတော့သူမထွက်လိုက်တာတော့ထွက်လိုက်တော့ဘူးဗျာတပိတ်ဘာလို့မထွက်လိုက်တော့ဘူးဒါပေမဲ့သူ့သားနဲ့သူနဲ့တူနေတယ်သူ့သားဟိုဘာပြောလဲဆိုတော့သူ့ပေဒီလိုဟိုတည်င်းပေးတွေဘာလို့မလွတ်ဘူးဆိုတာတော့သူအသူယုံကြည်တယ်ပေါ့ဗျာသူနဲ့လောက်ရှောက်သူနဲ့တူနေတဲ့အဖေပေါ့ဗျာဟိုသူလည်းပဲဟိုအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်သူလည်းပဲဘလို့မှလက်ခံစရာတောင်းရှိဘူးပေါ့အဲ့လိုမျိုးဟိုတော့ရှိတယ်ဗျာပြီးတော့သူ့သမီးတွေလည်းပဲဝေးရနေပြီးတော့သူတို့ချက်ပြေးပြေးတဲ့အထီသွားတယ်လို့ပြောတဲ့ဟာပေါ့မှာဟိုဒါအတိတ်ပဲရှိဘူးပေါ့ဗျာဟိုနီးကပ်ကိုပြစ်တတ်သွားပြီးတော့အောင်းလို့စီကိုထွက်သွားတယ်ဗျာသူ့ဖေအဲ့လိုမျိုးတွေအဲ့လိုမျိုးတွေပြောတာတော့ရှိတယ်အဲ့တော့မိသားစုအနေနဲ့ကဒီပုံမှာဟိုပါဆက်လုပ်ဖို့ကြားလဲဗျာသူတို့တိုင်တာတောတာလုပ်ဖို့ရှိလားအဲ့တော့ကျွန်တော်လည်းသင်ချာမသိရဘူးဗျအဲကျွန်တော်တို့ရွာကလူငယ်တွေကျွန်တော်နဲ့ဟိုဆက်သွယ်ဖြစ်တဲ့လူငယ်တွေအများစုပေါ့ဗျာကိုယ်လည်းပြောလို့ရှိရင်အများစုကတော့အဒီဟာကိုတရားမျှတမှုရှိအောင်လုပ်ချင်တယ်လုပ်ချင်တာကြီးပဲဘာလို့လဲဆိုတော့လူတယောက်ကိုပြစ်ရှိတယ်ဆိုလို့ရှိရင်ဟိုလောလတ်မျှတတဲ့တရားယူကနေပြီးတော့နှစ်ဖက်ကြားနာပြီးတော့မှတရားသူကြီးကမိချာမှပြစ်ရှိတယ်လို့ပြောလို့ရတာဗျဟိုထင်ကြီးနဲ့ဒီလူဒလန်လုပ်နေပါလေဒီလူစားဖတ်ယူနေဆက်သွယ်ရှိနေပါလေဆိုတာနဲ့သူတရက်ကိုတတ်ခွင့်မရှိဘူးဘယ်ဥပဒေမှမရှိဘူးဒီလူသူတို့နိုင်ငံမှာစုပ်ပြတ်တက်နေတဲ့တိုင်းပြည်မှာတော့မရှိဘူးအဲ့လိုဥပဒေသူတရက်ကိုအဲ့လိုထင်ကြီးနဲ့ဟိုတစ်ဖက်သက်ဆော့ဆွဲချက်တွေနဲ့တတ်လို့ရတယ်ဆိုတာမရှိဘူးပြီးတော့ဟိုခုမှရွာသားတရက်ကိုပဲထားပါတော့ကျွန်တော်တို့ရွာသားတရက်ကပုဂ္ဂိုလ်ကြီးကမကျဉ်းန်းချက်တွေနဲ့ဟိုပကပကလာတိုက်တာပဲထားပါတော့ဗျာဟိုကျွန်တော်ဥပမာပေးရအောင်အဲ့လိုလာတိုက်လို့ရွာသားကဒီလိုပြောပါတယ်ဆိုပြီးတော့ပြောမယ်ဆိုလို့ရှိရင်ကြည့်မယ်မရှိဘူးဘာလို့လဲဆိုတော့ကျွန်တော်ခုနကပြောသလိုပဲရွာထဲမှာဟိုအာလုံးချစ်တဲ့လူဆိုတာအယူပဲရှိတယ်ဘယ်သူမှမရှိဘူးအဲ့တော့တရရကမချိနှမ်းလို့ပုဂ္ဂိုလ်ကြီးကမချိနှမ်းလို့တိုင်တာနဲ့ဟိုတတ်လို့ရနေတယ်ဆိုလို့ရှိရင်လူကြံပါမှုရှင်ပြောလို့ရှိရင်ဒီလောကအဲ့တော့ကျွန်တော်တို့ဖြစ်စေချင်တာကလူတရမှာပြစ်ရှိတယ်ဆိုလို့ရှိရင်အဲ့ဒီတစ်တွေ့ဟိုလွတ်လပ်မြတ်တဲ့တရားစီရင်စနစ်ကသာလည်းဆွဖြတ်လို့ရမယ်အဲ့တော့အယူကြီးမှာတရားရုံးဝင်ဌာနရှိတယ်ညာလူခွေရုံးဝင်ဌာနဆိုတာရှိတယ်အဲ့တော့လူခွေရေးလူကိုရရှိတော့ကကြည့်မယ်ဆိုလို့ရှိရင်ဘာပြောထားလိုက်ဗျာလူပေးမှာလူတယောက်ကပြစ်ရှိတယ်ဆိုလို့ရှိရင်လွတ်လပ်မြတ်တဲ့တရားရုံးမှာအမှုရှင်ဆိုင်ပိုက်ခွင့်ရှိတယ်ဆိုတာလူပေးကြီးညာစာတန်းတိကျပြောထားပြသားလိုက်ဗျာဒါတွေကျွန်တော်တို့လိုက်နာဖို့လူတွေကျွန်တော်တို့တော်လိုက်ရေးရဲပေါ့ဘာလို့ကျွန်တော်တို့ပြောနေလဲဆိုတဲ့ကကျွန်တော်တို့ကအင်မတန်တန်ဖိုးကြီးမားတဲ့တော်လိုက်ရဲ့ဂုဏ်သိက္ခာကိုနည်းနည်းလေးမှတည်ပါတာမျိုးမလို့ချင်ဘူးအဲ့တော့ကျွန်တော်တို့ပြောနေတာရှိတယ်ပြီးတော့နင့်နာခံလိုက်ရတဲ့နင့်နာသွားတဲ့လူဗျာလူတွေနင့်နာသွားတဲ့မိသားစုတွေတွေကျွန်တော်တို့လွတ်လပ်တဲ့တရားမျှတမှုတို့လေဒါမှသာလျှင်သူတို့ရဲ့မိသားစုကိုယ်သိခအဲ့ဒါမှဖတ်ဆက်လို့ရမဟုတ်လို့ရှိရင်ဒါကဟိုလူတယောက်ကိုတတ်ပြစ်ပြီးတော့ဒဏ္ဍာရီဆော့ဆွဲလိုက်တာနဲ့ပဲကျန်တဲ့မိသားစုကျန်တော့မှကျန်ခဲ့တဲ့မိသားစုကဟိုတက်ရှင်တာနေတဲ့သူတို့ကိုယ်သိခညှို့နှောင်းနေမဲ့ကိစ္စလေဗျာအဲ့လိုမျိုးဟိုကျွန်တော်တို့မဖြစ်စေချင်ဘူးဗျာဟုတ်ကဲ့အဲ့တော့ကိုမလူကဒီတဝဲတပိတ်ကောမဒီမှာဥဆောင်နေတာဆိုတော့တဝဲတပိတ်ကောမဒီနေနဲ့တော့၎င်းကိုတဦးချင်းနေနဲ့တော့၎င်းပေါ့နော်။ဘာများတောင်းဆိုလို့လဲ။ဘာများဟိုပြောဖို့ရှိလဲ။ကျွန်တော်တို့ကဒီဟိုဒီနေ့ထိကျွန်တော်တော်လန်ยีမှာရှိနေတယ်ဆိုတာကဒီတော်လန်ยีရဲ့ဂိုသိခါရောက်ပြီဝင်လည်ပြောလို့ရှိတယ်။ဒီတော်လန်ยีထဲမှာဂိုသိခါမဲ့အောင်လုပ်နေတဲ့လူတွေကိုကျွန်တော်ကဟိုမရှိသေးရှင်ဘူးဗျာ။ပြောနေရှင်တယ်။ကျွန်တော်တို့ဥပဒေနီးလန့်ချက်ကြကျွန်တော်တို့နိုင်ယူချင်တယ်။ဂိုသိခါရှိနိုင်ယူစေချင်တယ်ဗျာ။လူတို့ကလည်းဒါကိုထိကျောက်ဖို့လိုအပ်တယ်ကျွန်တော်မြင်တာက။ဘာလို့လဲဆိုတော့ဟိုလက်နက်ကြိုင်တဲ့လူတွေလုံးသမျှကပ်ဖားရပ်ဖားလုပ်နေရမယ်ချင်းမဟုတ်ဘူးကျွန်တော်တို့သွားနေတဲ့လမ်းကြောင်းကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ဖို့သွားနေတယ်အဲ့တော့ဒီမိုကရေစီရဲ့စံတန်ဖိုးတွေနဲ့ဒီမိုကရေစီရဲ့ချင်းမဟုတ်တွေဒါနဲ့တွဲပါလာတဲ့လူကိုသိခဟိုစောက်ထေးရမယ်ချစ်တယ်ဟိုလူခွေအေးတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ဟိုဟာတော်လိုင်းကြီးရဲဘော်တွေတော်လိုင်းကြီးအင်အားစုတွေကမဖြစ်မနေလေးစားဖို့လုပ်တယ်ဟိုပြစ်ရှိတယ်ဟိုတစုံတစ်ယောက်ကဟိုလက်လွန်ချင်းတော်ဖြစ်သွားလို့ရေးမယူရည်ရွယ်ခွင့်မရှိဘူးဆိုတဲ့ဥပဒေလည်းမရှိဘူးတရားဥပဒေမှာကျွန်တော်ပြောတာမတရားတဲ့ဥပဒေပါတရားဥပဒေဘာလို့လဲဆိုတော့ကိုတို့လည်းတည့်ရတိုက်ပဲဟိုအမေရိကန်ပြည်ထောင်စုမှာဟိုပြီးခဲ့တဲ့နှစ်တို့ကပြီးခဲ့တဲ့နှစ်တွေတို့ကဗာဂျော့ဖ်တော့အဲ့ဂျော့ဖ်တော့ဆယ်ရက်နေကိုခိုးထွက်ပြေးတယ်ဗျာရတဲ့ရလိုက်ခံတယ်ဒါပေမဲ့ပြစ်တာပြီးတော့ခံလို့မရဘူးဗျာသူခံပြီးတုတ်ပြီးတော့ဒူးနဲ့တုတ်တာသေသွားတော့ဒီဒုတိယစစ်မှုတက်မှုနဲ့ဟိုတရားစွဲခံလိုက်ရတာအဲ့လိုမျိုးကျွန်တော်တို့ဖြစ်စေချင်တာကဟာငါ့လူတွေလှုပ်လို့ငါ့လူတွေလက်လွန်ချင်လို့လှုပ်လိုက်လို့ငါတို့ဒီလိုအတ္တိကာကိုခွင့်တော့မယ်ဟိုသူစုပဲ
ဟိုဒါဒါပေးတယ်ဆိုပြီးတော့ဟိုဟာထိထောက်လုတ်ခိုင်းပြီးတော့ပြီးသွားမရပြီးသွားလို့ရမယ်ပါဘူးဒီလူမျိုးတွေလွတ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာရေးကတဖြည်းဖြည်းနဲ့ကိုယ်စိတ်ကမက်လာအဲ့တော့ကျွန်တော်ကတော့ဟိုပြောချင်တာကကျွန်တော်တို့တက်နဲ့ရင်းပြီးတော့ဝင်တိုက်နေရတဲ့အင်မတန်ကိုယ်စိတ်ကကြီးကြီးမားတဲ့ဒေါ်လာရေးကိုတရားဥပဒေနီးလမ်းကျပဲဖြစ်စေချင်တာပေါ့ဗျာကျွန်တော်တို့ရဲ့ပြုမှုဆောင်ရွက်မှုတွေအားလုံးကတရားနီးလမ်းကျဖို့လိုတယ်ကျွန်တော်တို့ကဟိုလူတစ်ယောက်ကိုစိတ်နာလို့အင်အားစုတစ်ခုကိုစိတ်နာလို့ကျွန်တော်တို့တော်လာနေတာမဟုတ်ဘူးကျွန်တော်တို့လူချင်းရဲ့နိုင်ငံရေးကြီးမားချက်တဲ့ကျွန်တော်တို့တော်လာနေနိုင်ငံကစစ်ဥပဒေသတွေကလည်းပြောထားပြီးသားဒါကိုအင်အားကြီးကလည်းလက်ခံထားပြီးရပ်သားပြည်သူကိုစေရပြစ်မှတ်ထားတကယ်လို့ရတယ်အဲ့တော့ရပ်သားပြည်သူဆိုတာဘာလဲရှင့်ကိုလိုလို့ပဲကျွန်တော်ကရရဲ့ကြောင်ထဲမှာနေရလူတွေအားလုံးရပ်သားပြည်သူပဲဗျဒါက definition တိကျရှိပြီးချိန်ထားပြီးသားဘာမှငြင်းလို့မရဘူးအဲ့တော့ကျွန်တော်တို့ပြောချင်တာကဟိုတကယ်ပဲသူမှဟိုဒင်းပေးလို့ဆိုပြီးတော့ပြစ်ရှိတယ်ဆိုလို့အဲ့ဒီပြင်းနဲ့တန်တဲ့ပြစ်ဒဏ်ပဲ6မှတ်ဖို့လိုတယ်အဲ့ဒါလည်းပဲဟိုဘက်လိုက်ကင်းကင်းနဲ့လွတ်လပ်မြတ်တာမှုရှိရှိလို့လို့ကျွန်တော်တော့အဲ့ဒါပဲပြောချင်တယ်ဗျ။ဟုတ်ပြီဒါတော့ဟိုတွန်လိုင်းတစ်စုံလုံးအတွက်ဒါကိုမင်းလူကအကြံပြုတာပေါ့နော်။ဆိုအခုဒါဥကြီးလေးနဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှိရင်ဒါဟိုလောင်းလုံးပကပကအရေးယူတာဆိုတော့ဒါပကပဆိုတော့ UNG နဲ့ဆက်ဆက်နေတာ UNG အောက်မှာဆိုတော့ UNG ကိုရောတစ်စုံတရာဘာတွေများဟိုအကြံပြုတိုက်တွန်းလို့လဲဗျ။ဟိုကကျွန်တော်တို့တော့ဟိုအများကြီးကြံပြူနေတာပဲကိုယ်လည်းပြောလို့ရှိရင်အများကြီးကြံပြူနေတယ်တကယ်ဟိုကတီမီမီဟိုမပြောင်းလဲလာသေးတာပဲရှိတယ်ကျွန်တော်တို့လုံးလုံးမှာအခုမှဖြစ်တာမဟုတ်ဘူးဒါတွေကဟိုတွန်လိုင်းစလက်နဲ့ကြိုင်ပကဖဖြစ်လာပြီးကြတဲ့ကဒီလိုမျိုးဟိုလက်နော်ချင်းလုံးဖြစ်တာတွေမမောင်ရင်ဖြစ်တာတွေကအများကြီးပဲဒလန်ဆိုပြီးတော့ software pick up ဖြတ်လိုက်တာတွေကအများကြီးပဲအဲ့တော့အဲ့ဒီဒလန်ဆိုပြီးတော့ software pick up ဖြတ်လိုက်တာကိုအင်းကြီးကလဲဟိုတရားတယ်လို့မပြောဘူးဗျာပြန်လည်ပြောလို့ရှိရင်ဒါကဥပဒေမဲ့လို့ရတယ်ဒါဝင်ကြီးလက်ခံထားပြီဒါကကျွန်တော်တို့ပြောတာအဲ့တော့ဒီလိုမျိုးဆက်မဖြစ်အောင်အင်ဂျီနီနဲ့တိတိမိမိရေးယူဆောင်ရွက်မှုပိုင်းတွေတိကျလို့ဖို့လိုတယ်ဗျသူတို့မှာတရားရုံးရှိတယ်တရားရေးရှိတယ်သူတို့ကလည်းလှုပ်ရှုပ်ပြောနေပြီဒါဆိုပြည်တော်စုစစ်တရားရေးတော်ရှိနေတယ်ဒီသားဗျအဲ့တော့ URL ထဲမှာလူတယောက်ဟိုစစ်တပ်ကိုတင်ပေးလို့ဆိုပြီးတော့စစ်တပ်နဲ့ပူးပေါင်းဆောင်ရွက်လို့ဆိုပြီးတော့ပြင်ပိတ်ချင်တယ်ဆိုလို့ရှိရင်သူတို့ဖမ်းပြီးတော့ပြင်ပေးပေါ့ဗျကျွန်တော်ပြောတာဒါကတရားနီးလမ်းကျတယ်ဒါကဟိုဂျီနိုဘစီဟိုပေါင်လဲဝင်အဲ့လိုမျိုးပေါ့ဗျာဒါတလူပဲရေးစံလို့ရလဲဟိုကဟိုတိုက်ညီအဲ့လိုမျိုးပဲကျွန်တော်ကတော့ဟိုဖြစ်စီချင်တယ်ဟုတ်ပြီအဲ့တော့ကိုမင်းလုံကဒီကိစ္စနဲ့ပတ်သက်ပြီးကူဒါ speak out လုပ်တာပေါ့နော်ဒါတရားမျှတမှုအတိုင်းသွားတင်တယ်ပေါ့နော်ဒါအလွန်ကျုံဖြစ်တယ်လို့ယူဆပြီးဒါ speak out လုပ်တယ်လို့ပြောလို့ရတာပေါ့အဲ့ဆိုရင်ကိုမင်းလုံရဲ့လုံခြုံရေးအရာကရောဘယ်လိုအနေထားမျိုးရှိနိုင်လဲဟုတ်ကဲ့ဟိုပုံရင်ပြောလို့ရှိရင်ဟိုကျွန်တော်တို့လည်းချုပ်နေရတဲ့အနေထားပဲဒါပေမဲ့ဟိုကြောက်လို့ဆိုပြီးတော့ဒီမမျက်တာကြီးကိုမပြောဘူးဆိုလို့ရှိရင်ကျွန်တော်တို့လည်းအဲ့ဒါဘလို့ဘလို့လို့ပြီးတော့ဓမ္မရဲ့ဘက်တော်သားဖြစ်မှလည်းဗျာသိရမလားစစ်တပ်ကိုတော်လာရင်လည်းဓမ္မရဲ့ဘက်တော်သားမဖြစ်ဘူးနေရာတိုင်းမှာဟိုဓမ္မတွေအာဓမ္မတွေရှိတယ်အဲ့တော့ဓမ္မရဲ့ဘက်တော်သားဖြစ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဟုတ်ဖက်ကကျူးတော့တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုပြောရမှာပဲစစ်တပ်ဘက်ကကျူးတော့တယ်ဓာတ်တွေလည်းကျွန်တော်တို့ပြောခဲ့တာချက်ဖက်စစ်တပ်လို့တော့ကျွန်တော်တို့ပေါ်ပြီးသုံးလုံးခဲ့ကြသိရမလားအဲ့တော့ချက်ဖက်ဓမ္မတွေချက်ဖက်တယ်ကျွန်တော်တို့ကချက်ဖက်သမားတွေမျိုးအဲချက်ဖက်သမားတွေကိုဒီတိုက်ပြည်ကနေပြီးတော့ဒီတိုက်ပြည်မှာအစ်စ်သိုးသွားအောင်ကျွန်တော်တို့လုပ်နေအဲတော့ချက်ဖက်သမားတွေရဲ့အလုပ်ရတဲ့ကျွန်တော်တို့ဘာတစ်ခုမှလုပ်လို့မရဘူးဆိုတော့ပြောချင်တာကကျွန်တော်လည်းကြောက်နေရတာပဲဒါပေမဲ့ကျွန်တော်တော့ဗာစဉ်းစားလဲဆိုတဲ့အခါကျတော့သားပါတော့ဗျာကျွန်တော်တိတ်သွားလို့ရှိရင်ဂျူရီကတကယ်ပဲဒီလိုလုပ်ပါလားဆိုပြီးတော့တက်တည်ပြန်သွားတာပဲအဲတော့လူကြီးသိပြီအဲ့ချိန်ကျလို့ရှိရင်အဲတော့ကျွန်တော်ကတော့ရင်းရဲတယ်ရှင်းပြောလို့ရှိရင်မှတရားတွေ့ကျွန်တော်သိရတယ်ဗျာတက်တာမရှိဘူးဘယ်သူပဲလာတာတာအရာရေးစေးပဲဟုတ်ကဲ့ကွန်မန့်လေးကိုကျေးဇူးတင်ပါတယ်ဗျအခုလိုအခြေအနေကိုဟိုရှင်းရှင်းလင်းလင်းပြောပြလိုက်တော့ကျေးဇူးပါဗျဟုတ်ကဲ့ဗျဟုတ်ကဲ့ဗျကျေးဇူးပါ